နိုင်ငံတော်ဩဝါဒစရိယဧကမဟာပန္ဒိတအဘိဓဇမဟာရထဂုရုဝဲတစိတ်တော်ယဝင်းတော်မြို့ခန္ဒီဆရာတော်ဗဒန္တတုဇနမဟာထေဤထေယုပတ္တိအကျဉ်1894 1986ဆရာတော်ကိုမကွေးတိုင်းထီလင်းမြို့ပဇွန်းတောင်ရွာခမီးတော်ဦးလေရောက်မေတော်ဒေါ်ရွှေမြင့်တို့မှတက္ကရ1256ခုနှစ်တော်တရင်လာပြည့်ကျော်8ရက်တောက်ကြနေ့1894စက်တင်ဘာလတွင်ဖွားမြင်တော်မူသည်ဝေကျင်12ရောင်နှင့်ဒုတိယသားယရနာဖြစ်သည်ဆရာတော်လောင်းလျာဝေဖွားပြီးချိန်မှစ၍မိဘတို့မှစီးပွားဥစ္စာတိုးတက်လာသည်ဖြင့်မောင်သာတိုးဟုအမည်တွင်ခဲ့သည်17နှစ်သားအရွယ်တွင်ခမည်းတော်မေတော်တို့၏ပစ္စယနုဂဟဖြင့်ကစွန်းတောင်းရွာဂိုင်းထောက်ဆရာတော်ထံ၌ရှင်သီရိပွဲဖြင့်ရှင်သာမဏေအဖြစ်သို့ရောက်ရှိတော်မူသည်12ရက်12လ1923တွင်ဝင်းတုံမြို့အရှိရေဝန်းတိုက်ဆရာတော်ဥဇယန္တကိုဥပိ္ပဇေပြုလျက်ဝင်းတုံမြို့စဘာနှင့်စံကုန်နယ်ကြီးဥတာပြောဒေါ်တော်အဲတို့ဤပစ္စယနုဂဟကိုခံယူကမြင့်မြတ်တော်ယဟန်ဖြစ်သို့ရောက်တော်မူသည်ယဟန်ဖြစ်တော်မူပြီးနောက်ဝင်းတုံမြို့ပထမခန္ဒီဆရာတော်ကြီးကဥဒုဇနာဟုသောဘွဲတော်တစ်ကိုပြောင်းပေးတော်မူသည်ဆရာတော်သည်ရှင်သာမဏေဖြစ်သည်မှာစ၍အခြေခံပိဋကကျမ်းစာများကိုသင်ယူတော်မူသည်ယဟန်ဖြစ်ပြီးလျှင်ခုနှစ်ဝါမြောက်သင်ယူပေါက်ရမည်ဟုသောအဋ္ဌကထာဖြင့်ပထမခန္ဒီဆရာတော်ထံ၌ပါဠိတော်အထကထာတိကာစတော်ကျမ်းများသင်ယူတော်မူစဉ်ယဟန်၅ဝါအရ၌ထုံနာလီနာယောဂများဆွဲကပ်လာသည့်ဖြင့်ပါဠိတော်ကျမ်းရင်း20နှင့်အထကတာ10ကျမ်းတို့သာပြည့်မြောက်ခဲ့ပါသည်ဆရာတော်သည်ယဟန်ဖြစ်စပထမခန္ဒီဆရာတော်ဖျားကြီးထံတွင်ပရိယတ်တိစာပေများကိုလိလာစီးပူးနေစဉ်စာတင်နာယဟန်တာမဏေတို့အားနေဝညဝတနည်းလျင်စာဝ12ဝအထိပို့ချတော်မူသည်ထို့နောက်ယဟန်6ဝအရတွင်ကျေးဇူးရှင်မိခင်ကြီးကိုအကြောင်းပြု၍မိမိရက်ရွာယောနယ်တို့ပြန်ကြွတော်မူကရွှေရင်းမကျောင်း၌3နှစ်3ဝတိုင်တိုင်ယဟန်ငယ်ရှင်ငယ်တို့အားစာပေပို့ချတင်ကြားပေးတော်မူပါသည်ယဟန်12ဝအရတွင်ပထမခန္ဒီဆရာတော်ကြီးဤတာဝန်ပေးချက်အရခန္ဒီစာတင်တိုက်ကြီး၌တိုက်အုပ်ဆရာတော်အဖြစ်တာဝန်ယူစီမံအုပ်ချုပ်တော်မူသည်1932ခုနှစ်19ဝအရတွင်ပထမခန္ဒီဆရာတော်ဘဝနဲ့ထံပြန်လွန်တော်မူချိန်မှစ၍တိုက်ပိုင်ဆရာတော်ဖြစ်တော်မူသည်ထိုချိန်မှစ၍ကျေးဇူးရှင်ဆရာတော်ကြီးချမှတ်တော်မူခဲ့သည့်ပရိယတ်တိသာရဏတော်ကြီးမပျက်စီးမညှိုးမဝင်ရအောင်တိုးတက်တည်တဲ့တိုးတက်အောင်ဆောင်ရွက်တော်မူခဲ့သည်တက်တော်58နှစ်သိခါတော်39ဝအရတွင်ဝင်းတုံမြို့နှင့်တမိုင်ခန့်ကွာဝေးသည့်တောင်ကုန်းတစ်ခုတွင်ခန္ဒီရိတ်တာကိုတည်ထောင်တော်မူကမိမိကိုယ်တိုင်လည်းကျူးစာအထုတ်တော်မူ၍ရောက်လာသည့်ယဟန်ရှင်လူတို့အားလည်းဝိပဿနာကမ္မထာအာထုံဤတို့ကိုညဉ့်ညံ့မလတ်ဟောကြားပြတ်တော်မူသည်သတ္တသင်္ဃာယနာသင်ပွဲကြီး၌ပါဠိဝိတောဒကတာဝန်နှင့်သတ္တသံဂီတိဘဏကတာဝန်များကိုကျေပြွန်စွာထမ်းဆောင်ခဲ့သည့်ပြင်ကတခယံဝိနိစယဌာန၌ခယံဝိနိတုဆရာတော်အဖြစ်ဆောင်ရွက်တော်မူခဲ့သည်1965ခုနှစ်မော်ဘီမြို့တာရဏတန်ရှင်းပြန်ပွားရေးဂိုင်းပေါင်းဆောင်အစည်းအဝေးကြီးဖြစ်မြောက်ရင်းဦးစည်းဆရာတော်21ပါးတွင်ပါဝင်ဆောင်ရွက်တော်မူခဲ့သည်1962တွင်နိုင်ငံတော်အစိုးရကစက္ကလူတန်းသည့်ဧကမဟာပန္ဒိတဘွဲတစိတ်တော်ကိုလူခံရရှိတော်မူသည်ယဟန်ရှင်လူတို့၏အကျိုးအတွက်ကျမ်းပေါင်း22ကျမ်းရေးသားပြုစုတော်မူခဲ့သည်1980တွင်ပြည်ထောင်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်နိုင်ငံတော်ကောင်စီကစက္ကလူတန်းသည့်အဘိဓဇမဟာရထဂုရုဘွဲတစိတ်တော်မြတ်ကိုအလူခံရရှိတော်မူသည်14/8/1986နာနဲ့17:45တွင်ခန္ဓာဝင်ချတော်မူသည်ယုတ်ကလတ်တော်ကိုမှန်ကောင်းဖြင့်16နှစ်ကြာအပူဇော်ခံထားရာမှ16/2/2003တွင်မိသိမ်းကြိုခဲ့သည်